မရှိဘူးကျွန်တော်ကအားပေးမယ်သူမရှိဘူးကျွန်တော်ရဲ့ဘဝကိုတိဆောက်ပေးမယ်သူမရှိဘူးငါဘာမှလို့ဒီလိုဖြစ်ရတာလဲငါတတကိုဖယားသခင်မကြည့်ရှုတော်ဘူးလားအဲ့ဒီလိုအချိန်နေမှာကိုယ်ပိုင်ရေရင်းတူးထားပါကိုဟာကိုနှုတ်ကပတ်တော့ကိုလေးလာတအောင်ပြင်ဆင်ထားလိုက်ပါချစ်တော်ကြီးအောင်မောင်တော်မအားလုံးမင်္ဂလာပါဖယားခင်ကျေးဇူးတော်ချီးမွမ်းပါတယ်အွန်လိုင်းကနေခွားယူနေတဲ့မိဘညီကိုမောင်တော်မများ နက္ခဘတော်မူရင်ခန္ဓာလေးဆူတောင်းရဖရာရှေနာမတော်ခြိမွမ်းပါဤခနေ့တွေ့ကိုယ်တော်ကိုဂျေဆုတင်နေအရောက်တိုင်းရဲ့တက်တာထဲမှာတန်ရှင်တော်ဝိညာဉ်တော်ဗျာကိုတော်လှလဆော်လှုပ်ရှားပါနက္ခဘတော်ကိုဖွင့်ပြပါဝိညာဉ်ထဲမှာခေါအာဖြစ်ဖို့အကြောင်းဖြစ်စေပါအတက်တာထဲမှာတိဆောက်ခြင်းရှိစေပါဂျေဆုတော်ကိုခြိမွမ်းနေဖာသခင်ယေရှုနာမ၌ဆူတောင်း၍အံ့နံပါတဲ့ဖာဗျာအာမင်ရှမတဲခရုရဲ့အခမ်းကြီးလေးအပိုင်ငယ်1နဲ့2ကိုကျွန်တော်ဖတ်ချင်ပါတယ် သောခာမနဲ့ဤစုံစမ်းသိဆောင်ခြင်းကိုခံစေမိအကြောင်းဝိညာဉ်တော်သည်ယေရှုကိုတောတို့ပို့ဆောင်တော်မူ၍ယေရှုသည်အယံ60ပတ်လုံးအစာအာဟာရကိုမတုံးဆောင်ဘဲနေပြီးမှမွတ်သိမ့်ခြင်းသို့ရောက်တော်မူ၏ယေရှုခရစ်တော်အမှုတော်မြတ်ထဲကိုခြေလန်းပြင်လာတဲ့အခါမှာ ဖယားရဲ့ဝိညာဉ်တော်ဟာတခရင်เยရှုကိုတော်အယက်ကိုပို့တယ်။တခရင်เยရှုခရစ်တော်နေတဲ့တော်အယက်ကအပင်မရှိဘူးရေခောင်းပါတဲ့အင်မတန်ခြောက်သွေ့တယ်။သူနေတဲ့နေရာကကြောက်တုံးကြောက်ဆောင်နေပဲရှိ။သဲနဲ့ဖုံပဲတွေ့ရတယ်အဲ့ဒီမှာလူသူမရှိအင်မတန်မှဘဝဟာအထီးကျန်ဆန်တဲ့နေရာဖြစ် သူရောက်သွားတဲ့တော်ဟာဆွေးလန်းစရာမတ်မောစရာဘာမှမရှိတဲ့နေရာဖြစ်တယ်။ချက်တော်ကြီးကိုမောင်ကဝိညာဉ်ရေးရတဲ့မှာယေရှုခရစ်တော်ဟာအဲ့ဒီလိုနေရာမျိုးမှာသူအချိန်ယူရတယ်။ဒီနေ့ကျွန်တော်တို့လူတွေဟာအင်မတန်မှသာယာတဲ့နေရာကိုတွားချင်းတဲ့။ဟောအင်မတန်လှပတဲ့ရှုခင်းတွေနှောင်းမှာတွားပြီးအချိန်ယူချင်းတဲ့။ဒါမှယေရှုခရစ်တော်ဘယ်ကိုရောက်နေလဲ။တော်ရဲ့ ဘောမတို့က ట్టి စောက်ပေမှာလဲအဲ့ဒါတွေဘာမှမရှိဘူးသူ့နားမှာအတ္တိဘေကဘာလဲအဲ့လိုအခြေအနေမျိုးကိုဝိညာဉ်ရေးရစောင်းတွင်လို့ခေါ်ပါတယ်စောင်းတွင်ရောက်တဲ့အပင်တပင်ဟာဘာအရွယ်မှမရှိဘူးဘာအပွင့်မှဘာအဖူးမှမရှိဘူး၆ကတ်ပြီးတော့တေမလို့လို့ပဲအဲ့ဒီအပင်ကြီးဟာဒီကနေ့ယေရှုခရစ်တော်လဲသူ့ရဲ့ဘဝ ဆောင်တွင်ကိုဖျက်တန်းရရလို့ကျွန်တော်ပြောခြင်းတယ်အဲ့တော့သူဘာလုပ်ရလဲကိုရဲ့ဝိညာဉ်ရေးရအတွက်ကိုဟာကိုဖယားနဲ့အချိန်ယူရတယ်ကိုဟာကိုဖယားသခင်နဲ့မွေးလျော်ရတယ်အဲ့ဒါကိုဘာခေါ်လဲကိုဝိညာဉ်ရေးရအတွက်ရေးတွင်ကိုဟာကိုတူရတယ်လို့ခေါ်တယ်ဝိညာဉ်ရေးရမှာနှုတ်ကပတ်တော်ဆိုတဲ့ရေးကိုကိုဟာကို샤ဖွေရရတယ်ဖယားနဲ့ကိုဟာကိုအချိန်ယူရတယ်အဲ့ဒါဘာလဲ ဝိညာဉ်ရေးရာရည်တွင်တူးတယ်လို့ခေါ်တယ်ယေရှုခရစ်တော်ဟာသူ့ရဲ့ဝိညာဉ်ရေးရာအတွက်သူ့ဟာသူ့ရည်တွင်တူးရတယ်သူ့ဟာသူ့ဖယားနဲ့အချိန်ယူရတယ်သူ့ဟာသူ့ဖယားနဲ့ရှောက်နိုင်ရတယ်လွယ်သလားမလွယ်ပါဘူးမလွယ်ပါဘူးလူသားယေရှုအမှုတော်မြတ်ကိုစာပြို့တော့တော့အရက်မှာအင်မတခန့်၆ပါတယ်အရိကနေပြီးတော့တခရင်ယေရှုကားတိုင်းတတ်ခန်ဤအချိန်တွေကိုကျွန်တော်ထပ်ပြောခြင်း ชิมะตะเกรวินอခန်းကြီး26อပိုင်ငယ်36ก็หนิ39ทีဖြစ်ပါတယ်သူไม่จากกินก้าไรตัดดอมั้ยเกษชิมมามาตะเบรรอดิเนี่ยตั้วပြီးတော့ตูสุตองเนี่ยตะคริเยชูเยสุตองချက်กะอภอีควတ်ดิอัจฉนึกကိုล้นနိုင်ลินล้นทัวบาซิตลอดอัจฉนึกอโลอไตล์มาဖြစ်ပါซิเนี่ยโกดอโลอไตล์ဖြစ်ပါซิตูสุตองเนี่ย သူဆူတောင်းတဲ့အခါမှာလေတမချန်းစားကဘယ်လိုပြောလဲစိတ်နှလုံးအလွန်ညှိုးငယ်တယ်အဲ့လိုဆူတောင်းနေတဲ့အချိန်မှာတပည့်တော်တွေကအိမ်နေတယ်ဆူတောင်းရာကနေယေရှုထွက်လာတဲ့တပည့်တွေကိုနှိုးတယ်ဒီလောက်အေးကြီးတဲ့အချိန်မှာမင်းတို့အဲ့ရလားငါနဲ့တူတူတဏ္ဍာရီလောက်ဆုမတောင်းနိုင်ဘူးလားပြောပြီးမှသခင်ယေရှုပြန်ဝင်သွားတယ်တစ်ခါပြန်ဆုတောင်းတယ်တပည့်တော်တွေဘာလုပ်လဲ အဲ့နေတဲ့ပြန်ထွက်လာပြီးတစ်ခါပြန်နိုးတယ်။ငါနဲ့တူတူတဏ္ဍာရီလောက်တော့စုမတောင်းနိုင်ဘူးလား။မချမီလူသားဟာယံသူရဲ့လက်ထဲကိုယောက်တော့မယ်။အသက်ခံရတော့မယ်။တိလို့အရေးကြီးတဲ့အချိန်မှာအနာမှရှိတယ်တပည့်တော်တွေဘာလို့နေလဲ။အဲ့နေတယ်။ယေရှုဟာ၃ချိန်တိုင်းတိုင်းစုတောင်းတယ်။အဲ့ဒါပါလေ။တခရင်ယေရှုဝိညာဉ်ကြီးရပါလေ။စောင်းတွင်းကိုဖြတ်နေပြီ။ဘဝကိုတိဆောက်ပေးမဲ့သူမရှိဘူး။ ဘာနဲ့ तू ခေါワယူရမလဲဘလိုခြေနေပဲယောက်နေပါစီဖယားနဲ့ကိုပိုင်အချင်းယူတယ်အရိရဲ့ကပါလေဝิญဉျေရေးရအတွေ့ကိုဟာကိုရေတွင်တူတယ်ကိုဟာကိုဖယားနဲ့မိတ်တဟာရဖွဲတယ်တယောက်ချင်းဖယားကိုဇကာပျောနေတယ်ချက်တော်ကြီးကိုမောင်နမယေရှုခရစ်တော်အတွက်အင်မတန်မလွယ်ကူတဲ့ ခက်ခဲတဲ့အခြေဖြစ်ပါလေအရိကနေပြီးရှင်လူကအခါကြီး20ရက်နဲ့အပိုင်ငယ်54ကိုကျွန်တော်ပြောကျင်တယ်သူဟာဂေဒရှင်မဥယျာဉ်မှာဆူတောင်းတဲ့အခါပြင်းစွာသောဝေဒနာကိုခံရတယ်နဘာနှစ်ျိုးစာပြီးဆူတောင်းတယ်နဘာတုတ်ချွေးသည်မြေးမှကြတော့တွေးဆက်ခဲခဲ့တို့ဖြစ်၏ चंसा उठाऊँ मा तू ये खान जाजा को बोलो ये ढाले एक्सट्रीम मेंटल प्रेशर इम्मट्टा अट्टूइने मा पीठाने फिर आठ खुगा तू को प्रेशर यहाँ पे ही नहीं तो यहाँ खान जाने यार ऐसा को पियो नहीं रहा था जो छोएगा तू इसे खेलूँ भी नहीं यीशु क्रेटो ये, ये अत्ता डागु चीबा अमूरोमिया को साप यूरोप है उत्तर वाले तो ये ကာရိုက်တခန်ဒီမာသူရဲ့တဒဘလို့ခန်းစားရလဲပြင်းစွာသောဝေဒနာကြိုးစားပြီး suit တောင်းချွေးကတွဲဆက်ခဲ့တဲ့ကြာတယ်မဟုတ်ဘူးလားအဲ့ဒါတခိယေရှုဖျက်သန်းရတယ်ဗာလဲဝိညာဉ်ရဲ့အဆောင်တွေဘလို့ချိန်နေပဲရောက်နေပါစေ။ तू ဟာဖျားနေတဲ့တိုက်ရိုက်အချိန်ယူမှုရှိတယ်။ तू ရဲ့ဝိညာဉ်အတွက်ကိုဘန်ရဲ့တွင်းနှုတ်ကပတ်တော်ရဲ့ Yeah onto you there hallelujah online ကနေခွန်အားယ <laughs> ူနေတဲ့မိဘကြီးကိုမောင်တော်မများကျွန်တော်တို့ရဲ့တက်တာတဲမှာလဲဝိညာဉ်ရေးရာမှာစောင့်တွင်းကိုဖြစ်ရတဲ့အခါရှိတယ်နော်အဲ့ဒီလိုအချိန်တွေရောက်နေရင်ကုညီမဲ့သူကျွန်တော်တို့မှမရှိဘူးကျွန်တော်တို့ကိုအားပေးမဲ့သူမရှိဘူးကျွန်တော်တို့ရဲ့ဘဝကိုတိဆောက်ပေးမဲ့သူမရှိဘူးကျွန်တော်ဘဝကြီးကခြောက်ကပ်တလို့ခံစားရလိမ့်မယ် nga ba ma lo dilo phye ya da le nga tat ta ko phaya thakin ma chi shu do mu la eh dilo a chein nei ma ko bai ye twin tu tha ba ko ha ko nau ka pat do ko le la ta ang pye sin tha lai ba che to nyi o maung na ma yesu khrist do ha amu do myet the ma twa la lou saung nei kha lu de ko anan ngain si nat so swe de lu de ko nat so le ga lwa myaw chin pe de namai lakhna pyu pe de ba a pye ma pyaw sia thakin yesu si ma ma shi ba bu အပြစ်မရှိတဲ့ယေရှုကိုလူတွေဟာပြင့်တင်ဆွတ်ဆွဲပြီးမှလောက်ဝကတ်တိုင်းပေါ်မှာတင်တပ်ပလိုက်တဲ့ချက်တော်ညီကိုမောင်နှမယေရှုခရစ်တော်ဒီလိုကြုံတာနဲ့ကျွန်တော်တို့နဲ့ဗါဆိုင်လေလို့တင်တွေးကောင်းတွေးနေလိမ့်မယ်တိမောသေဒုတိယဆောင်အခမ်းကြီးတောင်းအပိုင်ငယ်7နှစ်ကိုကျွန်တော်ဖတ်ပါမယ်ယေရှုခရစ်ဧရာတော်နှင့်အညီဖျားဝဲနိုင်မွေးလျော်၍နေခြင်းက အလိုရှိတော်သူအပေါင်းတို့သည်ညင်စေခြင်းကိုခံရကြလိမ့်မည်အတော့ဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်နဲ့ယက်တီမဲ့တရားတော်နဲ့မွေးလျော်ပြီးသွားမယ်ဆိုရင်တရားတော်နဲ့မွေးလျော်တဲ့လူရဲ့အသက်တာထဲမှာဘာခံရမလဲညင်စေခြင်းကိုခံရမယ်လို့ဒီနေ့ပြောတယ်မှန်ဘူးလားကျွန်တော်ရဲ့အသက်တာလဲဖခင်နဲ့မွေးလျော်ပြီးသွားရင်ဒီကနေ့ပြည့်စင်သားပါညင်စေခြင်းခံရဖို့ရှိတယ်ညင်စေခြင်းရောက်လာရင် ဖျာကြီးကပါစကားပြောနေလေကို바이ရေတွင်တူဖို့ဖျာသခင်နိုးဆောင်နေပြီဆိုတာမမေ့ပါနဲ့ဒါကြောင့်မလို့အွန်လိုင်းကခွန်အားယူနေတဲ့မိဘညီကောင်မတို့မောင်မများယေရှုခရစ်တော်ရဲ့အတ္တတာဖြတ်တန်းတယ်လို့မိတ်ဆွေနဲ့ကျွန်တော်တတ်တာကိုလည်းဖျာသခင်ဖြတ်တန်းစေလိုက်မယ်အတိဘယ်ကစိတ်စိုးဖို့မဟုတ်ဘူးစိတ်ညစ်ဖို့မဟုတ်ဘူးဖာယာရှင်ဒီကျွန်တော်တို့ကိုကို바이ရေတွင်တူဖို့ တို့တည်နေရဲဆိုတာကိုမမေ့ဖို့ဖြစ်တယ်။ဖခင်ကြောင့်နေသွားခွန်အားယူတာကောင်းပါတယ်။ဇနီးကိုခေါ်ပြီးတရားဟောခိုင်းခွန်အားယူကောင်းပါတယ်။အွန်လိုင်းကနေဇနီးတင်နန်းပေးတာနားထောင်နေတင်နန်းတက်တယ်ကောင်းပါတယ်။ဒါဗိမဲ့တရက်တစ်ချိန်မှာအဲ့ဒါအားလုံးရက်သွားနိုင်နေနော်။အဲ့ချိန်ကြာရင်တင်မလို့လုပ်မလဲ။ဒါကြောင့်မလို့အခုချိန်ကလေးကကိုပါရေတွင်းတူထားပါ။အရိဗေယပါလေကိုကကိုခွန်အားယူတက်ဖို့လုပ်တယ်။ ကိုရဲ့ဝိညာဉ်ကြီးရကိုကောကိုတီးဆောက်တတ်ဖို့ပြင်ဆင်ထားပါချက်တော်ကြီးကိုမောင်တော်မဒီနေ့ကိုကိုတိုင်းဟာနှုတ်ကပတ်တော်ပေါ်မှာရက်တရမယ်အချင်းရောက်နေပြီဘသူခွန်အားပေပေမပေပေကိုဟာကိုရည်တွင်တူကိုဟာကိုရည်ခတ်တော့အဋ္ဌိပယဘာလဲဆိုရင်ကိုဟာနဲ့ကိုချမ်းသာလေးလားဖယားရှင်ကိုကိုမဖော်ပြလေကိုရဲ့တတ်တာကိုဖယားရှင်ပေါ်လို့ပို့ဆောင်နေတယ်လေအဲ့ဒီအရာတွေကိုကိုဟာကိုလေလာထားဖို့လိုတယ် အဲ့ဒါမအောင်တာလေကိုပိုင်းရေတွင်တူးတယ်လို့ခေါ်တယ်နောက်ဆုံးကြမ်းမိုက်တစ်ပိုက်ကျွန်တော်ဖတ်ရှင်ပါလေစာလံ108 35ဖြစ်ပါတယ်တပ်ဖံလွင်းပြင်ကိုရေနစ်ပြည့်စေခြင်းက၎င်းတွဲချောက်တော့အရက်ကိုလည်းစမ်းရေတွင်ပြည့်စေခြင်းက၎င်းပြုတော်မူ၏လွင်းပြင်ရေနဲ့ပြည့်သွားပြီအတတားထဲမှာဖွင့်ပြခြင်းနဲ့လိုအပ်နေတယ် ဖွင့်ပြခြင်းနဲ့အပ်ပြတ်တဲ့အပြည့်လာမယ်။ဟာလေလုယာ။ဖယားရှိတဲ့ကိုအ widetilde တော်ဖွံ့ပြခြင်းတွေတင့်ကိုပေးမှဖြစ်တယ်။ဒါရီမကြသေးဘူး။၆တွဲတဲ့အရက်ကိုစမ်းရည်တွင်ထပ်စီမယ်။အာမင်။ဝိညာဉ်ပိုင်းဆိုင်ရာမှာ၆တွဲနေတယ်။ငါ့ကိုဘသူခေါ်အားပေးမလဲ။ငါ့ကိုဘသူတိဆောက်မလဲ။မပူနဲ့ဖယားရဲ့ဝိညာဉ်တော်ဟာစာငတ်နေတဲ့သင်နဲ့ကျွန်တော်တို့ခေါ်အားနဲ့ပြည့်စီမှာဖြစ်တယ်။ဒါကြောင့် အဲဒီကာလအတွက်ကိုပိုင်ရေတွေတူထကြပါယေရှုခရစ်တော်အမှုတော်မြတ်ကိုစတော့တော်အယက်ကရတခဏိဘခံစားရလေမိတ်ဆွေနဲ့ကျွန်တော်သတ္တဝါလဲဘုရားရှင်ဘယ်ဟုတ်ပို့မလဲတော်အယက်ကိုပို့မယ်ဣမဒခန်း၆တေရေခေါင်ပါလေ ဆိုပြတဲ့အရာတွေဘာမှမရှိဘူးကိုကိုအာပြီမဲ့သူတီဆောက်မဲ့သူကိုရဲ့တတ်တကကိုကိုချင်းစားတဲ့သူဘာသူမှမရှိဘူးအဲ့ဒီအချိန်နေဟာကိုပိုင်ဖယားနဲ့အချိန်ယူဖို့ဖယားပြင်ဆင်နေရတဲ့ဆိုတာနားလေပါအတိဘယ်ကကိုဟကကိုပိုင်ရရင်တူပါကိုကိုကျဆတ်ဖတ်မယ်ဖယားအားရပြောနေတာဒါကြောင့်အရောက်တိုင်းစံစာကိုဟကကိုလိလာတက်အောင်ပြင်ဆင်ကြပါကိုဟကကိုဖယားနဲ့ရက်တီတက်အောင် ပြေစင်ကြပါအောဘွယ်၆အတွေးတဲ့နေရာမှာစမ်းရေထွက်မယ်လွန်ပြင်းမှာရေနဲ့ပြည့်စေမယ်ဟာလေလုယာဒါကြောင့်ဒီနေ့အသက်တာထဲမှာစောင်းတွက်ပြနေတော်သူများခန်းချောင်းနေတော်သူများဝိညာဉ်ရေးမှာအားပြမိတဲ့သူမရှိလို့ကြေကွဲနေတော်သူများရှိရင်ရှိတဲ့နေရာကနေမတ်တက်ကြပါကျွန်တော်နဲ့အတူဆူတောင်းမယ်ဟာလေလုယာဖခင်ရှင်နာမတော်ချီးမွမ်းနေကိုရုကိုယေရှုတင် ဒီနေ့ကျွန်တော်မစာအရောက်တိုင်းရဲ့တတ်တာတွေမှာတခိယေရှုခရစ်တော်လိုမျိုးတော်ရက်ကိုပို့ဆောင်ကြီးခံရရတော်သူများအွဲ့ကျွန်ုပ်ဆူတောင်းပါ၏။ဖျားရှိကိုပိုင်ရဲ့တွင်ရှိတော်သူများဖြစ်စီပါ။ကိုကကိုကျမ်းစာလေးလားတတ်တော်သူများဖြစ်ဖို့မှာစားပါ။ကိုကကိုကျမ်းစာဖတ်ပြီးဖျားသခင်အလိုတော်ပါရှိတယ်လဲဆိုတာရှာတွေ့တော်သူများဖြစ်စီပါ။ဝိညာဉ်တော်ပြင်ပြခြင်းကိုအစ ဆပ်မပြက်ခ ਾਇ ရသောသူများဖြစ်စေပါ။အိမ်တော်တိုင်းကိုယေရှုနာမနဲ့ကောင်းချီးပေးပါ၏။တယောက်ချင်းတတ်တာကိုယေရှုနာမနဲ့ကောင်းချီးပေးပါ၏။ဖယားရှင်ဖွံ့ပြကြီးနဲ့ပြည့်စံစေပါ။နှုတ်ကပတ်တော်ရဲ့စိတ်ထွက်တော်သူများဖြစ်စေပါ။ဂျေဇုတင်တဲ့အဖအရှင်ယေရှုနာမ၌စွတ်တော်၍အံ့နံပါတဲ့ဖပါဖျာ။အာမင်။အိုကေဘေကလူကိုပြောလိုက်ပါ။ဒီနေ့ကနေစပြီးကိုပိုင်ယေရွိင်းတူတော်မယ်။ Amen. God bless you.